ဟာမြတ်မုနီရုပ်ပွားတော်မြတ်ကြီးဟာဗုဒ္ဓဘုရားရှင်တတ်တော်ထင်ရှားရှိစဉ်ကတွန်းလွတ်ခဲ့တယ်လို့ယုံကြည်ကြတဲ့ရုပ်ပွားတော်တဆူဖြစ်လို့ရခိုင်ပြည်တညဝတီတညဝါဒီမြို့ရဲ့အတ္တညံချက်တရေလူတံပိုးထားအလေးထားကိုးကွယ်ခံရပါတယ်။တညဝတီဘုရင်တွေဟာဘုရားကြီးကိုအလွန်မြတ်နိုးကြပြီးရခိုင်ပြည်သူတွေရဲ့ဘာသာရေးအခြေခံလည်းဖြစ်ခဲ့ပါတယ်။ထိုအခြေမှာကုန်းပေါင်ခေရဲ့အင်အားကြီးမှလည်းဘိုးတော်ဘုရားဟာအမရပူရိယနန်းတော်ကနေတိုင်းပြည်ကိုအုပ်စိုးနေပါတယ်။ဘိုးတော်ဘုရားဟာရုပ်ပွားတော်မြတ်ကြီးရဲ့ဂုဏ်သတင်းကိုကြားသိခဲ့ရပြီးမိမိရဲ့နန်းမြို့တော်မှာကိုးကွယ်ပူဇော်လိုတဲ့ပြင်းပြတဲ့စံတာဖြစ်ပေါ်လာပါတယ်။ဒါကြောင့်ရခိုင်ကိုစစ်ပြူပြီးဘုရားကြီးကိုပင့်ဆောင်လာဖို့ဆုံးဖြတ်ခဲ့ပါတယ်။ဘိုးတော်ဘုရားဟာသားတော်ကြီးဖြစ်တဲ့ရွှေတောင်မင်းသား Crown Prince သားတော်မင်းဆောင်ကိုစစ်တီအင်အားနဲ့ရခိုင်သို့ဆေးလွတ်ခဲ့ပါတယ်။1984ခုနှစ်မှာစစ်ချီခဲ့ပြီးရခိုင်ပြည်နိုင်ငံကိုအောင်နိုင်ခဲ့ပါတယ်။အောင်ပွဲရပြီးနောက်ရွှေတောင်မင်းသားဟာဘုရားကြီးကိုပင့်ဆောင်ဖို့စီစဉ်ပါတယ်။ပင့်စလောဟာနဲ့တွန်းထားတဲ့ဘုရားကြီးဟာအလွန်ကြီးမားပြီးလေးလံတဲ့အတွက်တလုံးတည်းတည်ယူဖို့မလွယ်ကူပါဘူး။ဒါကြောင့်တည်ယူရလွယ်ကူဖို့အတွက်အစိတ်ပိုင်းများအဖြစ်ခွဲစိတ်ခဲ့ရပါတယ်။ဘုရားကြီးရဲ့အစိတ်ပိုင်းတွေကိုဖောင်ရီလှေတွေနဲ့ကုန်းချောင်းရေချောင်းခီးအမျိုးမျိုးကိုဖျက်ချော်ပြီးပင့်ဆောင်လာခဲ့ပါတယ်။ရခိုင်တောင်တန်းတွေကိုခက်ခဲဖတ်ချော်ရပြီးအေယာဝတီမြစ်ချောင်းအတိုင်းအမရပူရိယကိုစံတက်ခဲ့ရပါတယ်။နောက်ဆုံးမှာတော့ခက်ခဲကြမ်းတမ်းတဲ့ခရီးရှည်ကြီးအပြီး1985ခုနှစ်မေ4ရက်နေ့မှာဘုရားကြီးဟာအမရပူရိယယနေ့မန္တလေးမြို့နာသူအောင်မြင်စွာရောက်ရှိတော်မူခဲ့ပါတယ်။ဘိုးတော်ဘုရားဟာရုပ်ပွားတော်မြတ်ကြီးကိုအမရပူရိယနန်းတော်ရဲ့မြောက်ဘက်မှာအခမ်းအနားနဲ့တင့်တယ်ခမ်းနားနဲ့ဘုရားကျောင်းဆောင်ဆောက်လုပ်ပြီးကိုးကွယ်တော်မူခဲ့ပါတယ်။